Facebook မှာတချိန်ကမိမိကြည့်ခဲ့ဘူးတဲ့ဗီဒီယိုတွေကိုကိုကပြန်လဲကြည့်ရှုခြင်းတဲ့အခါမှာကိုကအဲ့ဒီဗီဒီယိုကို share လည်းမထားဘူး save လည်းမထားဘူးအခြားတယောက်ကိုလည်းကျွန်တော်တို့ကပို့ပေးမထားဘူးဆိုရင်ကျွန်တော်တို့ကအဲ့ဒီဗီဒီယိုကိုဘယ်လိုမျိုးပြန်ချပြီးတော့ပြန်လဲကြည့်ရှုမလဲဒါဆိုရင်တော့ဒီနည်းလမ်းကိုအသုံးပြုပြီးတော့မိမိကြည့်ရှုခဲ့ဘူးတော့ဗီဒီယိုမှတ်တမ်းတွေကိုအကုန်လုံးပြန်ကြည့်လို့ရပါတယ်ဒါဆိုရင်ဘယ်လိုမျိုးကြည့်မလဲကိုကြည့်ခဲ့ဘူးလေဗီဒီယိုမှတ်တမ်းတွေကိုအကုန်လုံးကိုပြန်ကြည့်ကျင်နေဆိုရင်တော့မိမိရဲ့ Facebook စာမျက်နှာပေါ်မှာရှိတဲ့ဗီဒီယိုလိုဂိုလေးကိုတစ်ချက်နှိပ်ပေးလိုက်မယ်တကယ်လို့ကိုယ့်ရဲ့ Facebook စာမျက်နှာမှာဗီဒီယိုလိုဂိုလေးကပေါ်မနေဘူးဆိုရင်တော့ကျွန်တော်တို့ကညာဘက်မြင်းချောင်းလုံးချောင်းကိုတစ်ချက်နှိပ်ပေးလိုက်မယ်မြင်းချောင်းလုံးချောင်းနှိပ်ပြီးရတဲ့အပေါ်ကိုဆက်တင်ပေးလိုက်မယ်ဆိုရင်တော့ဒီအောက်မှာဗီဒီယိုလိုဂိုလေးရှိရဲ့အဲ့ဒီနေရာကိုတစ်ချက်နှိပ်ပေးလိုက်မယ်ဒါဆိုရင်တော့အခုနောက်နေရာပဲထပ်ပြီးတော့ရောက်သွားလိမ့်မယ်ပေါ့နော်။ Okay ဒီနေရာရောက်ပြီဆိုရင်တော့အပေါ်မှာရှိတဲ့လူရုပ်ပုံစံလေးကိုထပ်ပြီးတော့နှိပ်ပေးလိုက်မယ်။ပြီးရတဲ့ကိုယ့်ရဲ့မှတ်တမ်းဗီဒီယိုလေးကိုပြန်ကြည့်ချင်တယ်ဆိုရင်တော့ history ကိုထပ်ပြီးတော့နှိပ်ပေးလိုက်မယ်။ဒီနေရာမှာဆိုရင်တော့ကိုကစိတ်မထားဘူး၊ချိန်မထားဘူး၊အခြားတယောက်ကိုပုံမထားဘူးဆိုပေမဲ့ကိုကြည့်ခဲ့ဘူးတဲ့ဗီဒီယိုလေးအကုန်လုံးကဒီနေရာမှာအကုန်လုံးကိုတွေ့ရမှာဖြစ်ပါတယ်။